อารมณ์แม่เมงลาวาชินดีกันนี้เมงลาจุ้ยมีติเกะเอสเซเมงลาจุ้ยมีเนี่ยต้องกูพับยาเช่นมาเลยเมงลาจุ้ยมีเนี่ยตอนนี้ดานินซาติวันนะไอ้แต่เมงลาหมดมันปิญญาชีกูมีเวสิกาเช่นดีก็มีตัวเมงลามีอีปิญญาชีกูเอชีจวนลูมีเวสิกานี่อยู่เลยตะคารงาพ่อสามินสุราชีแกบูบาร์เลยตู้เย่อากูยาเร่ปิญญาชีอเมจิการ์โรอาลงดีบีพิเตอร์ได้กาลีดาตาอเมจิบาตเนมาร์โรพ่อสามินฮาตู้เย่เมงลาอุยเอ็นจวนกูบาเยโรมาฮูบาบูทรัคเคบาร์เลยปิ้นโลเล่เพียนายมาเร่ดีโลเน่อุยเอ็นเน่ชาวเลยเย่ป้ายงตะคุยเย่อันนี้มาอภิโรเนียวตู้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 เน่สกาบิโอนีราจุยไลบาร์เร่อภิวรณ์เนี่ยเอาตุ๊ดๆๆเนี่ยပြောနေရမြင်ရတော့ဘောဇာမင်းကသူတို့ဘာတွေပြောနေလဲဆိုတာသိချင်စိတ်ဖြစ်သွားတယ်တဲ့ဒီတော့ဘောဇာမင်းလည်းအภิวรณ์2ယောက်ရဲ့အနီးကိုကတ်သွားလိုက်ပါတယ်ဒါပေမဲ့ဘောဇာမင်းအภิวรณ์2ယောက်အနာရောက်ခံနေမှာပဲအภิวรณ์2ယောက်စီကလူမိုက်လာပြီးဆိုတဲ့အတန်တစ်ခုထွက်လာပါတယ်ဘောဇာမင်းလည်းရှေ့ဆက်မသွားရတော့ပဲရောက်နေတဲ့နေရာကပဲလှည့်ပြန်ခဲ့ရပါတယ်အပြိုတော်နှစ်ယောက်ပြောလိုက်တဲ့လူမိုက်လာပြီဆိုတဲ့စကားဟာဘောဇာမင်းရဲ့နားထဲကလုံးဝမထွက်တော့ပါဘူးဒီအပြိုတော်တွေဟာငါရဲ့မောင်မမိတန်တွေပဲငါကဲ့သို့မင်းလာတာတောင်းလူမိုက်လာပြီလို့ပြောလိုက်တာအကြောင်းမဲ့တော့မဟုတ်တော့ဘူးစင်စစ်ငါကိုလူမိုက်လို့ပြောရလောက်အောင်လဲအကြောင်းတစ်ခုခုတော့ရှိရမယ်သူတို့ကိုပြန်မေးဖို့ကြတော့လဲမတင်ပြန်ဘူးဘယ်လိုလုပ်ရပါဘောဇာမင်းကနန်းတော်ပြန်ရောက်တော့ပြဿနာရဲ့အဖြေကိုကိုယ်တိုင်စဉ်းစားပါတယ်အပြန်ပြန်အလန်လန်နဲ့အချိန်ချင်းစဉ်းစားပါတယ်ဒါပေမဲ့အဖြေကထွက်မလာပါဘူးကိုယ်တိုင်စဉ်းစားခြင်းဟာအဖြေတစ်ခုတော့ရတတ်မည်ဆိုတဲ့အတိုင်ဘောဇာမင်းအတွက်အကျိုးမဲ့အချိန်ကုန်မှုမျိုးတော့ဖြစ်မသွားပါဘူးဘာလို့လဲဆိုတော့စဉ်းစားရင်းနဲ့ကိုယ်တိုင်အဖြေမရှာတတ်ပေမဲ့ဘယ်သူစီကအဖြေရနိုင်တယ်ဆိုတာစဉ်းစားရင်သိလိုက်လို့ပါပဲ။ဘောဇာမင်းဟာနောက်နေ့ညီလာခံတပင်မှာဘသူမှမရောက်ခင်သူကဥအောင်ရောက်နေလိုက်ပါတယ်။ညီလာခံတပင်ထဲကိုမူးမတ်တွေဝင်လာတိုင်းဝင်လာတိုင်းဘောဇာမင်းကလူမိုက်လာပြီလို့ကြီးစီးစီးပြောနေပါတော့တယ်။မူးမတ်တွေလည်းဘောဇာမင်းကလူမိုက်လာပြီလို့စီးစီးပြောနေတော့ငါတို့ဘာပြစ်တွေများလှုပ်ထားမိပါလဲဆိုပြီးအယောင်ယောင်အမားမားနဲ့လန့်ဖြန့်ပြီးကိုနေရာကိုအမြန်ထိုင်လိုက်ကြပါတယ်။မကြခင်မှာပဲကာလီဒါသအမတ်ကြီးဝင်လာပါတယ်။ဘောဇာမင်းကလည်းရှေ့မူမတ်တွေပြောခဲ့တဲ့အတိုင်းစီးပြောလိုက်ပါတယ်။လူမိုက်ကြီးလာပြီ။ကာလီဒါသအမတ်ကြီးဟာဘောဇာမင်းရဲ့စကားတန်ကြားလိုက်ပြီးမဲအင်ဂရီမပြတ်မတ်တက်ရရင်ပဲပြန်လျှောက်လာလိုက်ပါတယ်။အရှင်မင်းကြီးကျွန်တော်မျိုးကိုဘာဖြစ်လို့လူမိုက်လို့ခေါ်ရတာလဲကျွန်တော်မျိုးဟာလူနှစ်ယောက်တိုးတိုးတိတ်တိတ်တိုင်ပင်နေတဲ့နေရာကို၃ယောက်ဖြစ်အောင်လိုက်ကန်းစိုးမသိမသွားခဲ့ပါဘူးကာလီဒါသပညာရှိအမတ်ကြီးရဲ့စကားကိုကြားလိုက်တော့မှဘောဇာမင်းလဲဩငါကတိုးတိုးတိတ်တိတ်နဲ့လူနှစ်ယောက်တိုင်ပင်နေတဲ့နေရာကိုသွားခဲ့မိတာကိုလို့တွေးပြီးအဖြေကိုသဘောပေါက်သွားပါတော့တယ်မင်္ဂလာနောင်ယိုဦးတို့မြင့်ရင်းနှံချောင်းမြို့ဒီပုံဝတ်ထုလေးထုတ်ပြလိုက်ရတာကတော့လူမိုက်ဆိုတဲ့အဓိပ္ပာယ်ကိုသိစေခြင်းလို့မဟုတ်ပါဘူးလူမိုက်ဆိုတဲ့အဓိပ္ပာယ်ကိုဖွင့်ဖော်ပေးနိုင်တဲ့ပညာရှိတယောက်ရဲ့တန်ဖိုးကိုသိစေခြင်းလို့ပါလောကမှာကိုသိသိကျင်နေတဲ့အဖြစ်တစ်ခုကိုသိခွင့်ရလိုက်တာဟာဘယ်လိုမှတန်ဖိုးမဖြတ်နိုင်တဲ့ရလဒ်တစ်ခုပါဘောဇာမင်းလဲကာလီဒါသပညာရှိအမတ်ကြီးကိုအမိပြုပြီးသိခွင့်ရလိုက်တဲ့အဖြစ်ဟာဘယ်လိုမှတန်ဖိုးမဖြတ်နိုင်တဲ့ရလဒ်တစ်ခုလို့ခံစားလိုက်ရမှာတော့အသေးချာပါမူရင်းမင်္ဂလာစည်းကမ်းကိုတွားရအောင်ပါပညာရှိကိုမိဝဲစည်းကပ်ပါတဲ့ပညာရှိဆိုတာဘာလဲရှေ့မှာပြောခဲ့တဲ့လူမိုင်းလက္ခဏာကိုပြောင်းပြန်လှန်လိုက်ရုံပါပဲညက်စာဖရာကပညာရှိဆိုတာကိုဒီလိုဖွင့်ပြထားပါတယ်၁ကောင်းတာတွေတွေးနေတဲ့သူ၂ကောင်းတာတွေပြောနေတဲ့သူ၃ကောင်းတာလုပ်နေတဲ့သူအများကြားဘူးနေတဲ့ပါဠိစကားနဲ့ပြောရရင်တော့ကာယကံဝစီကံမနောကံကိုသတိကပ်ပြီးထိမ့်သိမ့်နေတဲ့သူပါအဲ့ဒီလိုလက္ခဏာ၃ပါးနဲ့ပြည့်စုံနေတဲ့ပညာရှိကိုမိဝဲစည်းကပ်နေခြင်းဟာကိုယ့်အတွက်မင်္ဂလာတစ်ပါး
ရှိနေတာပါပဲတဲ့ပညာရှိဆိုတဲ့နေရာမှာအပြင်ပညာရှိနဲ့အတွင်းပညာရှိဆိုပြီးနှစ်ယောက်ရှိပါတယ်အပြင်ပညာရှိဆိုတာကတော့ကိုယ်ခန္ဓာကိုယ်နဲ့မဆက်ဆက်တဲ့ကာလီဒါသလိုပညာရှိမျိုးပါအတွင်းပညာရှိဆိုတာကတော့ပြင်ပမှာမရှိပါဘူးကိုယ်တဏ္ဍာမှာပဲရှိပါတယ်ကိုယ်ကိုယ်တိုင်ကကောင်းတာလေးတွေတွေးတွေးကောင်းတာလေးတွေပြောကောင်းတာလေးတွေလုပ်နေမဲ့ဆိုရင်ကိုယ်ကိုယ်တိုင်ပညာရှိဖြစ်နေပါတယ်အဲ့ဒီလိုကိုယ်ကိုယ်တိုင်ပညာရှိလက္ခဏာနဲ့ညီနေအောင်နေနေလိုက်ခြင်းကအတွင်းပညာရှိကိုမှီဝဲစည်းကပ်နေတာပါပဲအပြင်ပညာရှိဆိုတာကိုယ်နဲ့အဆင်သဖြင့်အတူတကွရှိမနေနိုင်ပါဘူးအတွင်းပညာရှိကတော့ကိုယ်နဲ့အဆင်သဖြင့်အတူတကွရှိနေနိုင်ပါတယ်ကိုယ်ကိုယ်တိုင်ပညာရှိဖြစ်အောင်တည်ဆောက်လိုက်တာကပိုပြီးအာမခံချက်ရစေပါတယ်လောလောဆယ်ကိုယ်တဏ္ဍမှာပညာရှိလက္ခဏာမရှိသေးရင်လည်းစိတ်ပျက်စရာမလိုပါဘူးပုထုဇဉ်တွေဆိုတာလူမိုက်လက္ခဏာတွေအခါအခွင့်တင်နိုင်ဖြစ်နေမှာပါစိတ်မပြတ်ပါနဲ့ပညာရှိဖို့ဖြစ်ဖို့အတွက်တခုပဲလိုပါတယ်အဲ့ဒါကတော့သတိပါပဲဆိုကြပါစို့ပုထုဇဉ်ပြပြမကောင်းတာတွေတွေးမိပြီဆိုပါတော့အဲ့ဒီမကောင်းတာတွေတွေးနေတဲ့စိတ်ကလေးကိုသတိကပ်ပြီးသိလိုက်ဖို့ပါသိလိုက်တာနဲ့မကောင်းတာတွေတွေးနေတဲ့စိတ်ကလေးကိုမကောင်းတာတွေတွေးနေတဲ့စိတ်ကလေးကဘယ်လိုလေးလဲဘယ်လိုလေးတွေးနေတာလဲစသဖြင့်ဖြစ်နေတဲ့စိတ်ရဲ့သဘောလေးအထင်မိအောင်အာယုံညှို့ပြီးတွေးတယ်တွေးတယ်လို့အချက်20လောက်မှတ်ပြလိုက်ပါအစမှာတော့နည်းနည်းခက်ချင်းခက်မယ်မှတ်ပါများလာရင်တော့လွယ်သွားပါလိမ့်မယ်အဲ့ဒီလိုမှတ်ပါများလာရင်အာကုတို့တွေးကြောတွေတူတူသွားပါလိမ့်မယ်တူရာကနေယော့ယော့ရာကနေပျောက်ပြီးပညာရှိလက္ခဏာတွေစင်ကစင်ကဝင်လာပါလိမ့်မယ်ဒီလိုပါပဲမကောင်းတာတွေပြောမိလုံးမိရင်လည်းပြောမိလုံးမိတာနဲ့တိလိုက်ပြီးပြောတယ်ပြောတယ်လှုပ်တယ်လှုပ်တယ်လို့မှတ်ပြလိုက်ဖို့ပါပညာရှိလက္ခဏာလာပိုင်းနှစ်ပိုင်းမပြောနဲ့နာရီပိုင်းမိနစ်ပိုင်းလေးဝင်လိုက်တယ်ဆိုရင်ပဲကိုယ့်အတွက်ဘလောက်ငြိမ်းချမ်းမှုရလိုက်တယ်ဆိုတာပညာရှိလက္ခဏာဝင်မှုသူတိုင်းသိကြပါတယ်ပညာရှိလက္ခဏာဝင်တဲ့နေ့ဟာကိုယ့်အတွက်မင်္ဂလာရှိတဲ့နေ့တစ်နေ့ပါပဲလေဟိုဟိုစာဖတ်သူခဏနေပါဦးလူနှစ်ယောက်တူတူတိတ်တိတ်တိုင်ပင်နေတဲ့နေရာကို၃ယောက်ဖြစ်အောင်အလိုက်ကန်းစိုးမတိမသွားမိစေနဲ့နော်ဒါအဲအားလေးရောအတူတူတိတ်တိတ်မှားလိုက်ပြရစေအလင်းနန်းကြာနဲ့တရက်၉လ2003မင်္ဂလာအတွေးများ၃ပူဇာစပူဇနီယာနဲ့အေးတံမင်္ဂလာမုဒ္ဒမံပူဇော်ထိုက်သူကိုပူဇော်ခြင်းသည်မြတ်သောမင်္ဂလာမြည်၏၃မယရနာမိဘများနဲ့ဆရာသမားကိုပူဇော်လေးတခါတော့ကဘာယာနတိပြေမှာပြဟတ်တမင်းအုပ်ချုပ်နေပါတယ်။အဲ့ဒီအချိန်မှာဖျားအလောင်းကိုဩဒိဆပုံနာမျိုးမှာမွေးဖွားပါတယ်။ဖျားအလောင်းမွေးဖွားတဲ့နေ့မှာပဲသူ့ရဲ့မိဘတွေကပုံနာတွေရဲ့ဘာသာဓလေ့တစ်ခုအတိုင်းမီးတစ်ခုကိုဖိုလေးတစ်ခုနဲ့ပြိုးထားလိုက်ပါတယ်။ဖျားအလောင်းရဲ့မိဘတွေဟာမီးပြိုးတဲ့နေ့ကစပြီးပြိုးထားတဲ့မီးငြိမ်းမသွားအောင်လောင်စာမျိုးစုံနဲ့မီးဆက်ခဲ့ပါတယ်ဒီလိုနဲ့16နှစ်ကြာလာခဲ့ရောဆိုပါတော့မီးရဲ့အသက်ဟာ16နှစ်ပြည့်ခဲ့သလိုဖျားအလောင်းရဲ့အသက်ဟာလည်း16နှစ်ပြည့်ခဲ့ပါတယ်အဲ့ဒီလိုတက်ရှိတက်မဲ့နှစ်ခု16နှစ်ပြည့်မြောက်တဲ့နေ့မှာပဲဖျားအလောင်းရဲ့မိဘတွေကသူတို့သားကိုပုံနာရီရဲ့အစင်းလားစကားတစ်ခုကိုဆိုလာပါတယ်ချစ်သားတင်ဟာ16နှစ်ပြည့်ခဲ့ပြီတင်ချစ်သားမွေးတဲ့နေ့ကစပြီးပြိုးခဲ့တဲ့မိဟာလည်း16နှစ်ပြည့်ခဲ့ပြီတင်ချစ်သားဟာအိမ်ယာတီထောင်လူတို့ဘောင်မှာနေမယ်ဆိုရင်ပြိုးထားတဲ့မိကိုငိမ့်လိုက်ပြီးဘေးရင်သုံးပုံကိုတင်ပါတော့တကယ်လို့မြမပြေကိုရောက်လို့ရဲဆိုရင်တော့တင်အတွက်ပြိုးထားတဲ့မိကိုယူပြီးတောထဲဝင်မှာတောထဲမှာမိကိုလှုပ်ကြွေးပူဇော်ပါဒါဆိုတင်ချက်သားကိုမြမကြီးတွေကနှစ်သက်သဘောကြပြီးမြမပြေကိုလာဖို့ခေါ်ပါလိမ့်မယ်ဖျားလောင်းကမိဘတွေရဲ့စကားကြားရတော့ကျွန်တော်အိမ်တော့မပြုတ်လို့ပါဘူးမိကိုပဲလှုပ်ကြွေးပူဇော်ပါမယ်လို့ပြန်ပြောလိုက်ပါတယ်ပြီးတော့သူ့အတွက်ပြိုးထားတဲ့မိကိုယူခဲ့ပြီးတောထဲကိုဝင်ခဲ့ပါတယ်တင့်လျော်တဲ့အကြောင်းလေးတစ်ဆောင်းလဲဆောက်လိုက်ပါတယ်
พี่ฮาลองเลยตอเรียวเดนี่ก็สาบีมีโอมันยิ่งเอาลองจะมีมีเนี่ยปูซ้อนนี่แกพาเลยตัวคิดก็จะก้าแต่งเปลี่ยนมีโอลูจูเรลูขอบาร์เลยเอริคิดก็รออาจารย์กางอาจารย์มีอภิแต่พูดถ้าจริงใจจริงจังตะคุบาตอนนี้รอพี่ฮาลองหาการกางท้องมาซะชาติยาก็น้าท้องน้าท้องยาแกพาเลยพี่ฮาลองหาน้าหูยาเลยส่วนยังเบตูซาบูเทตูปูซอลูจูเนี่ยมีโอเบอุจวาตรียาบาร์เลยพงจีดอมีโอน้าตาจูเมพอจ้องเปลี่ยนยาวดอพี่ฮาลองอะทักขาทักขาเส้นซาบาร์เลยพงจีเอมีฮาน้าตาจีเตเตซาเจมามโหกูซาลีบามาตบอจาเมทินเนจวาเปลี่ยนบีซาชาโอมาเบโซบีน้าโอพงจีเอมีเนมันแล้วมากันตายตะคู่มาชีบีจวากูทักเข้าไปเลยพี่ฮาลองจวากูทักตัวบีมาจากันมาเบมูซูรีจ้องอยู่ลาบาร์เลยมูซูรีก็นัวกูมีไล่เดซูยังไม่ทีนี้เราอารู้กันก่อนหน้าไปตากองที่เดินชาเซียมาลูรอบูทีนี้หางอารู้จะตากองไม่ซูบีนัวกูตั้งไล่จับบาร์เลยพี่เรามูซูรีฮะเอรินี่ยังมาไปนัวกูเพี้ยตัวจะต้องมาลูเรอไม่อยู่เจอวิโกมีน้ามาส่งบอมอาตงเจ้าแม่ตาลูกกูไปจูบีทัดตัวจ้าบาร์เลยพยายามลองปองน้าเปลี่ยนยอดเดซูยังไปมีคนกูจีบีตะข้ามามาจีบุยจีบีตะคู่เวลาบาร์เลยตัวจีก็ทีลูกาพงศิเยสูเรดีมีฮะกูจะยิ้มสู้ท่าเรนว่ากูเราไม่เศร้าเศร้าไหนนะง่ากูเศร้าเศร้ากูสุรากาเลยบลูลูกเพียงไหนมาเลยดีมีกูปูจ้อนนี่ลูกง่าจะกูดูแลไม่เพียงไหนมูสีบัวแลไม่เพียงไหนมูอาจูไม่ใช่จริงจริงตะคู่งาส่งรถเชนแดนพี่พี่ฮะลองหาไอ้ดีด้วยไอ้ดีรู้ด้วยยงเดนมากาเบ้เช่นเช่นพี่อุ้มตะคู่เลยท่าลงไล่บาร์เลยพี่ฮะลองหามอสูรีเชนเกเรปิซิเรกามาน้ามีกูอยู่ไล่บีมีเรกูปิชายน์นกกาเลยชมมาเรมีเอน้ามีเนเบปูโซน้าส่งปูโซไปไล่ยาสิโรติงกูตาเนปูโซกูบาเบ้ตาเบ้คู่กาตาไม่ใช่รบาบูจ๋อน้ามีกูไปคันอยู่ไล่บาร้อโลပြောไล่บาร์เดขณะนี้တော့พยาลองหาอันนี้มาชื่อเยยีบงเนี่ยยีคับปีตูอเมียตโนยูยูติๆปูซอเกเรมีกูยีเนี่ยลองปีញိမ့်ตัดปิดไล่บาร้อเดนาวยะเตยหันผู่ปีเตยาจิ้นไล่ตาอเปญญินตมะบัตติยะปียะมะปียောက်ตวาเรโลโซบาร์เด950สะเวทุเนกุฏฐะสัตอำนังกะปูโซไทตูโกปูโซโลอโจตะยอมมูตะคุกุยะตวาเรโซเรตารกะวุฑุตะบုတ်โกทုတ်ปยาไลโพบาทုတ်ปยาโพตารกะวุฑุเลรีซินซาไลดอขาวเนโกอปုတ်20จอลาวินลาบาเรปี้รอวินลาเร20จอกะแลแลยวยซินนีจีบาเบไสแท้มาแลเปียวตวาบาเรกုံแดนรีอะมยาจีบอดาบิเมตะเกเรนชีเมโลบอเบนกานไลดอตะบုတ်มาถั่วมะลาบาบูโหปုတ်เยยะปิดดอมโลဒီအပုပ်ရေးပြတော့မလို့နဲ့ရွေးရခက်နေပါတော့တယ်။ဒါကြောင့်ဘယ်အပုပ်ရွေးထုတ်ရင်ကောင်းမလဲလို့လမ်းလျှောက်ပြီးစဉ်းစားပါတယ်။ထွက်မလာပါဘူး။စာရေးစပွဲပြန်တိုင်းပြီးစဉ်းစားပါတယ်။ထွက်မလာပါဘူး။နောက်တော့ကဒင်ပေါ်လှဲပြီးစဉ်းစားပါတယ်။စဉ်းစားနေရင်လည်းပဲအိပ်ပြောသွားခဲ့ပါတယ်။အိယာကနိုးတော့တည်ရင်နိုးရင်အကြံတက်များပေါ်လာမလားလို့ထပ်စဉ်းစားပြန်တယ်။ထွက်မလာပါဘူး။နည်းနည်းလေးစိတ်ညစ်လာပါတယ်။အရှိကိုမရှိတဲ့နေရာကစဉ်းစားရင်အဖြေတစ်တစ်ခုရတတ်တယ်ဆိုတာကြားဘူးထားတော့ခေါင်းထဲမှာဝင်နေတဲ့ပူဇော်ခြင်းအကျိုးပြတာရကဝိထု20ကျော်ကိုဆိုင်ရာစာအုပ်တွေထဲပြန်ပို့လိုက်ပါတယ်ခေါင်းထဲမှာဘာမှမရှိတော့ဘူးဆိုရင်ရောပထမဆုံးဝင်လာတာကမပူဇော်ထိုက်သူကိုပူဇော်မိရင်လဲအမင်္ဂလာဖြစ်တတ်တယ်ဆိုတဲ့နေကုဋ္ဌဇက်ကလေးပါသူ့နောက်မှာကပ်ပါလာတဲ့တဏဝဇတ်တော်ဇက်ကလေးပါနေကုဋ္ဌဇက်ကလေးခေါင်းထဲရောက်လာတာနဲ့အတွေ့အကြာကို James ဆိုပြီးအ мян ပိတ်ချလိုက်ရပါတယ်ဒီလိုမှမလုပ်ရင်တန်တော်ဇက်ကလေးကလည်းဝင်လာတော့မှာပါဒါဆိုရွေးပြဿနာကြီးနဲ့ရင်ဆိုင်နေရအောင်မှာပါဖြစ်ပုံကတော့ဒီလိုပါဒါကြောင့်ပထမဆုံးဝင်လာတဲ့နေကုဋ္ဌဇက်ကလေးကိုပဲထုတ်ပြလိုက်ရတာပါပူဇော်ထိုက်သူကိုပူဇော်ခြင်းဟာမြတ်တော်မင်္ဂလာပါတဲ့ဒီနေရာမှာမိဂွန်းနှစ်ခုထွက်လာပါတယ်ပူဇော်ထိုက်သူတွေဆိုတာဘယ်သူတွေလဲ
บารีเนี่ยปูโซยามมาเลยสุดเลยมีคนมาปูโซไทยตุรีก็รอเสียยันนาตงบามีบาเสียอโกอามาอูจีอูเลดอจีดอเลชาวขมาลินอัตเตอาพิจิตุคงอาพิจิตุปัญญาอาพิจิตุจิตุสาธิตเลยบาเบะบาเนี่ยปูโซมาเลยสุดรอปิสิวิทุเยอจินเยเนี่ยบาปานิโลเปียวยาเห็นเนาะอามิตาปูซาเนี่ยปณิปัตติปูซาบาปูโซไทตูริโกปูโซตินเนี่ยเฉิงมาโกซ้านနိုင်เนี่ยปิสิตะคูคูเนี่ยปูโซไล่ตาหาโกด้วยตะแกมงคลาชีเยณีตะณีบาดีเนี่ยมาปิสิวิทุริเนี่ยปูโซมูก็တော့ใต้ทินชาณีเยด้วยตีดันเยมะปะรอบาบูอจินปณิปัตเนี่ยปูโซบုံเล้โกเวเยปะปะยาซีတနေ့မှာမြတ်စွာဘုရားကယဟန်တော်တွေကိုလေးလကြရင်ပြိဋိဘံဆန်တော့မဲ့အကြောင်းမိန်ကြားလိုက်ပါတယ်ဒီတော့ပုထုဇဉ်ယဟန်900ကမြတ်စွာဘုရားအနာမခွာတော့ပဲမြတ်စွာဘုရားကိုဘယ်လိုပြုပေးရမလဲဆိုပြီးလှုပ်လှုပ်ရှားရှားနဲ့တိုင်ပင်နေကြပါတယ်အဲ့ဒီအထက်ကမှအတ္တဒိဋ္ဌလို့အမည်ရတဲ့ယဟန်တစ်ပါးကတော့မြတ်စွာဘုရားပြိဋိဘံပြုတော့မယ်ငါမလည်းရာကမกินသေးဘူးမြတ်စွာဘုရားတတ်တော်ထင်ရှားရှိတော့မှာအရဟတဖို့ရအောင်လုပ်မှာပဲဆိုပြီးတနေရာသွားပြီးတရားအားထုတ်နေပါတယ်စီဝေးတိုင်ပင်နေကြတဲ့ယဟန်အုပ်စုရှိကိုမလာပါဘူးဒီတော့စီဝေးတိုင်ပင်နေတဲ့ယဟန်တော်တွေကအတ္တဒိဋ္ဌမထေကိုဝိုင်းပြီးအပြစ်တင်ကြပါတယ်နောက်မြတ်စွာဘုရားစီကိုပါတခါတည်းခေါ်လာပါတယ်မြတ်စွာဘုရားကအကြောင်းဆုံးမေးပြီးဘယ်လိုမိန့်တယ်လဲဆိုတော့ချစ်သားယဟန်တို့ငါဖះကိုချစ်မြတ်နိုးရဲဆိုရင်အတ္တဒိဋ္ဌမထေလိုပဲနေသင့်တယ်ပန်းနတ်တာရင်းနဲ့ပူဇော်တာဟာငါဖះကိုပူဇော်တာမမြည်သေးဘူးနိဗ္ဗာန်ရရရကြောင်းအချင်းနဲ့ပူဇော်မှငါဖះကိုပူဇော်ရမြည်တယ်လို့မိန့်ကြားလိုက်ပါတယ်ပြောချင်တာကအချင်းနဲ့ပူဇော်တာကိုမြတ်စွာဘုရားလွန်စွာမြတ်နိုးတော်မူတယ်ဆိုတာပါပဲသာသမီတယောက်ဟာမိဘရဲ့စကားကိုနားထောင်နေခြင်းဟာလဲမိဘကိုအကျင့်နဲ့ပူဇော်နေတာမြည်တယ်လို့တပည့်တယောက်ဟာဆရာစကားကိုနားထောင်နေခြင်းဟာလဲဆရာကိုအကျင့်နဲ့ပူဇော်နေတာပါကိုထက်အသက်ဂုံပညာတွေနဲ့ပြည့်စုံနေတဲ့သူတွေကိုမေတ္တာပါတဲ့အပြုမူမေတ္တာပါတဲ့အပြောအဆိုမေတ္တာပါတဲ့အတွေ့အခေါ်တွေနဲ့ဆက်ဆံနေတာဟာလဲအကျင့်နဲ့ပူဇော်နေတာပါပဲအရင်တနေ့တာလုပ်ငန်းစဉ်တွေဖြစ်တဲ့ထမင်းချက်တာဟင်းချက်တာအဝိရှောတာတမြက်လဲတာတွေမှာလဲအမတ်တတိလေးနဲ့ပြုနေမယ်ဆိုရင်လဲအကျင့်နဲ့ပူဇော်နေရပါထမင်းချက်တာဒီတိုင်းချက်နေတာထက်တတိလေးကပ်ပြီးဆန်စည်းတော့စည်းတယ်စည်းတယ်ရေသွန်တော့သွန်နေသွန်နေရေအစ်တစ်ထဲတော့ထဲ့တယ်ထဲ့တယ်မိခလုတ်နှိပ်တော့နှိပ်တယ်နှိပ်တယ်စသည်ဖြင့်ပြုနေစဲကိုအမူရာတွေကိုတတိလေးနဲ့လိုက်မှတ်နေရင်တာမန်ထမင်းချက်နေတာမဟုတ်တော့ပဲမင်္ဂလာထမင်းတွေချက်နေတာဖြစ်ပါလိမ့်မယ်ရုပ်စွာအဆုံးကျင်ကြီးကျင်ငယ်စွန့်ဖို့အိမ်သာတက်ရင်တော့စွန့်ကျင်နေစွန့်ကျင်နေစွန့်နေစွန့်နေစွန့်နေုံဘိုက်ထဲကနာကျင်မှုဝေဒနာပေါ်လာရင်လဲပေါ်လာတဲ့ဝေဒနာစီကိုစိတ်ကိုပို့လိုက်ပြီးနာတယ်နာတယ်စသဖြင့်အမတ်တတိနဲ့အိမ်သာတက်နေရင်လဲမြတ်စွာဘုရားကိုဝိပဒနာအကျင့်နဲ့ပူဇော်နေတာပါ။အိန္ဒာတည်းရင်မြတ်စွာဘုရားကိုပူဇော်နေရဆိုတော့လောကဟောဟာရအရာစကလုံးကမလှတလို့ကြီးဖြစ်နေပါတယ်။တကယ်စဉ်းစားကြည့်တော့တကယ်လှတဲ့အပြုမှုတစ်ခုပါ။စွန့်ကျင်တယ်စွန့်နေစသဖြင့်အမတ်တတိနဲ့အိန္ဒာတက်နေတဲ့လူတစ်ယောက်ဟာပုထုဇဉ်တွေမှာဖြစ်လေဖြစ်တာရှိတယ်။သူတစ်ပါးအပေါ်ကိုမနာလိုဝင်တို့တတ်တယ်။ကိတ္တမမေရှိယအကူလည်းတရင်ကအာပြီးပယ်တတ်ပြီးသားဖြစ်နေပါတယ်။သူတစ်ပါးကိုမုန်းတတ်တဲ့အာရတာစိတ်လိုချင်တက်မှတ်တဲ့လောဘတဏှာစိတ်တွေကိုလည်းတရင်ကအာပြီးပယ်တတ်နေပြီးသားဖြစ်နေပါတယ်။အိန္ဒာတက်ရင်ပူဇာစပူဇနီယနံမင်္ဂလာဖြစ်နေသလိုတစ်ဖက်ကအမြတ်ဆုံးဘာဝနာကုသိုလ်တွေလည်းရနိုင်တတ်ပါတယ်။အိန္ဒာတက်ရင်ပစံမကုန်ပဲမင်္ဂလာကုသိုလ်ဘာဝနာကုသိုလ်တွေဖြစ်နေတာအလွန်လှတဲ့အပြုအမူတစ်ခုဖြစ်တယ်ဆိုတာတန်တရားဖြစ်စရာမလိုတော့ပါဘူးကြင်ကြည်လိုက်စမ်းပါတချို့ကသီလတမာတိပညာကျေးသူကိုပူဇော်ရတာဝါသနာပါတယ်
တချို့ကအသက်ဂုံပညာကြီးသူကိုပူဇော်ရတာဝါသနာပါတယ်တချို့ကကျေးဇူးရှိသူမိတ်ဆွေတငယ်ချင်းကိုပူဇော်ရတာဝါသနာပါတယ်တချို့ကဂမ်ဘီယာကိုပူဇော်ရတာဝါသနာပါတယ်တချို့ကတာရော့ကိုပူဇော်ရတာဝါသနာပါတယ်ဘယ်ပူဇော်မှုမှာဖြစ်ဖြစ်ကိုယ်အတွက်မင်္ဂလာဖြစ်တယ်ဆိုရင်စင်ကဲစင်ကဲပူဇော်နေဖို့ပါတကယ်လို့ကိုယ်ပူဇော်နေတဲ့ပူဇော်နေမှုဟာမင်္ဂလာမဖြစ်ဘူးဖះလိုချာမဖြစ်ဘူးဆိုရင်တော့ဖះအလောင်းပုံနာလေးမိကိုတတလုံးလိုက်သလိုကိုယ်ပူဇော်မှုကိုလည်းလူသားဆန်စွာတတလုံးလိုက်ဖို့ပါပဲအလင်းနှန်းချာနဲ့15ရက်ခုလ2003ခုနှစ်နားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်